မင်္ဂလာပါဗျဒီနေ့တော့ကျွန်တော်ဗာလေးပြောမလဲဆိုလို့ရှိရင်ကျွန်တော်ပထမပိုင်းမှာကျွန်တော်ပြောခဲ့တယ်ဒီပန်နေပေါ့နော်ဖန်တွေကိုခွဲဘလို့ခွဲလို့ရမလဲဆိုတဲ့ idea လေးတစ်ခုကိုကျွန်တော်နည်းနည်းလေးပြောခဲ့တယ်ပေါ့နော်ဒီတစ်ခေါက်မှာတော့ကျွန်တော်တို့ကအဲ့ပန်ပြင်ကိုဒီကျွန်တော်တို့studio width တခုပေါ့နော် studio width လေးကိုရအောင်လို့ကျွန်တော်တို့ဘယ်လိုလုပ်မလဲဆိုတဲ့ဟာမျိုးလေးကိုကျွန်တော်ပြောချင်တယ်အဲ့တော့ကျွန်တော်လောလောဆယ်ကျွန်တော်ဒီမှာwave candy နော် wave candy ကိုကျွန်တော်တစ်ချက်ခေါ်ပြီးတော့ပြမယ် studio width ဆိုတာဗျာဒီမှာကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်အရင်တော့ပြောခဲ့သလိုပဲเนาะကျွန်တော် mouse cursor လေးကိုပဲကြည့်မယ်ဆိုရင်ဒီမှာဒီကောင်က center เนาะ center ရှိမယ်right ရှိမယ် left ရှိမယ်နောက်တစ်ခုကเนาะထပ်ပြီးတော့ပြောမယ်ဆိုရင် minus ကျွန်တော်ဒီအနောက် minus left တွေရှိမယ် minus right တွေရှိမယ်အဲ့တော့ကျွန်တော်တို့ကတခြင်းတစ်ပုဒ်က mono နဲ့ studio ဆိုပြီးတော့ဖြစ်နေတာပေါ့เนาะ mono ဆိုလို့ရှိရင်အတန်ကြီးကကျွန်တော်တို့အလဲက center ကြီးကပဲလာမယ်ဗျာเนาะအဲ့လိုမျိုးဖြစ်တယ်အဲ့တော့နားထောင်ရတာကမိုနိုတန်ကြီးပေါ့ဘယ်လိုပြောမလဲအစင်တိတ်မပြေဘူးပေါ့နော်အဲ့လိုမျိုးမဟုတ်ဘဲနဲ့ကျွန်တော်တို့ကကိုလိုချင်တဲ့ instrument တစ်ခုကို studio width တစ်ခုရလာအောင်เนาะဘယ်လိုလုပ်မလဲဆိုတဲ့ဟာမျိုးလေးကိုကျွန်တော်ဒီမှာပြောမယ်လုပ်လို့ရတဲ့ဟာတွေကတော့အများကြီးရှိမယ်ဗျာเนาะ plugin တွေနဲ့လုပ်လို့ရမယ်เนาะplugin နဲ့လုပ်လို့ရမှာပေါ့ FM မှာဆိုလို့ရှိရင်ကျွန်တော်တို့ကဘာနေနဲ့လုပ်လို့ရမလဲဆိုလို့ရှိရင်เนาะ studio enhancer တို့ပြီးရင်ဘယ်ဟာ studio shaper တို့เนาะအစားရှိသဖြင့်အဲ့ကောင်တွေနဲ့ကျွန်တော်တို့ကเนาะအဲ့ကောင်နေနဲ့ကျွန်တော်တို့လုပ်လို့ရမယ်ဒီမှာကတော့ကျွန်တော်အဲ့ plugin နေနဲ့ကျွန်တော်လုံးမပြတာဘူးเนาะဘာနဲ့လဲဆိုတော့ဘာ plugin မှမသုံးမနဲ့ကျွန်တော်ဘယ်လိုလုပ်လို့ရမလဲဆိုတဲ့ဟာမျိုးလေးကိုပြောချင်တယ်ဒါအများစုကတော့ကျွန်တော်တို့ကဒီ audio engineer တွေဆိုရင်တော့ကျွန်တော်တို့သိမှာပါเนาะဘယ်လိုလုပ်လို့ရလဲဆိုတဲ့ဟာမျိုးလေးကိုပေါ့เนาะတခါကြရင်ကျွန်တော်တို့က mixing ဆွဲရပဲဖြစ်ဖြစ်ဒါမှမဟုတ် guitar သမားအများစုကတော့ guitar သမားလုပ် guitar နဲ့ guitar ကိုပဲကျွန်တော်တို့ guitar လုပ်တာများတယ်ဗျာเนาะဒါပေမဲ့တခြား instrument တွေမိတ်ဆွေတို့အနေနဲ့ကလီကြည့်လို့ရပါတယ်เนาะဘယ်ဟာကြီးကိုလုပ်ရမယ်ဆိုတဲ့ဟာမျိုးတော့မရှိဘူးကိုက mono ကြီးဖြစ်နေတဲ့ဟာကို studio width တွေတခုဖန်နေခြင်းနဲ့ဆိုရင်လည်းလုပ်လို့ရတယ် background vocal တွေကအစားကျွန်တော်လုပ်လို့ရတယ်ဒါပေမဲ့ background vocal ကိုလုပ်မယ်ဆိုလို့ရှိရင်တော့ကျွန်တော်ကpitch လေးတွေကိုပါအနည်းအကျဉ်းလေးပေါ့နော်နည်းနည်းလေးနောက်အောင်မှာစန့်ဆောက်လေးပေါ့နော်စင်မီတုံး1စင်မီတုံးလောက်ကြီးမဟုတ်ဘဲနဲ့အဲ့လိုစန့်ဆောက်လေးနည်းနည်းလေးတွေချိန်ပေးရမယ်အဲ့လိုမျိုးလေးဆိုတော့ပို့ပြီးတော့ဖြစ်သွားတယ်ဒါပေမဲ့plugin နဲ့လုပ်မယ်ဆိုရင်တော့vocal doubler တို့ဘာလို့နဲ့ background vocal ကိုကျွန်တော်ကအဲ့လိုမျိုးလေးเนาะ layering လုပ်လို့ရမှာဖြစ်ပါတယ်အဲ့တော့ okay အဲ့တော့ကျွန်တော်တို့ကဒီမှာကတော့ကျွန်တော်ကเนาะ FM မဟုတ်ဘူး BDAW နဲ့ပဲသုံးเนาะအဲ့လိုမျိုးလုပ်ချင်တဲ့လူတွေတခါချင်းဒါမှမဟုတ်လေ recording engineer တွေအနေနဲ့ဆိုရင်တခါချင်းကျွန်တော်တို့ရှိမှလာဖမ်းတဲ့ guitar တက်လိုက်မယ် rattan ဆိုထားပါเนาะ rattan တက်လိုက်မယ်ပေးတာလုပ်တယ်အဲ့ဒါအတွက်ကိုကျွန်တော်တို့ကเนาะပန်နေခွဲပြီးတော့အခုလိုမျိုးကျွန်တော်လုပ်ပြီးတော့ပေးလိုက်တယ်ဒါဆိုရင်တော့သူကတလိုင်းနဲ့တီးပြီးတော့နောက်တစ်ခေါက်ထပ်တီးစရာမလိုဘူးပေါ့ဗျာအဲ့လိုမျိုးပေါ့โอเคအဲ့တော့ကျွန်တော်ကြည့်ရအောင်နော်ကျွန်တော်ကြည့်မယ်ဆိုလို့ရှိရင်သူကလုံးဝစင်တာကြီးရပဲသွားနေဂီတာတန်ကြီးကနော်မိုနိုတန်ကြီးဖြစ်နားထောင်ရတာလေမစင်မပြေဘူးပေါ့ဗျာနော်ဘယ်လိုပြောမလဲနော် white width လေးတခုမရဘူးဖြစ်နေတာပေါ့နော်မိုနိုကြီးပဲသွားနေအဲ့ကောင်ကိုကျွန်တော်တို့ကဥမာပန်ခွဲလိုက်မယ်ဆိုရင်လေနော် left တာရောက်သွားတယ် left တာရောက်သွား left ဘက်မှာ mono ကြီးပဲသွားနေတယ်နော် right သွားရင်လည်း right ခွဲလိုက် right ဘက်မှာပဲဒီနော် mono ကြီးပဲရောက်နေပဲပြန်ကြည့်မယ်ဆိုရင်နော်မိုနိုကြီးပဲရောက်နေမှာပဲဖြစ်နိုင်လို့ရှိရင်တော့အခုပြောတဲ့ဟာလေးကိုကျွန်တော် headphone လေးနဲ့နားထောင်တာပို့ပြီးတော့မိတ်ဆွေတို့အနေနဲ့ထိရောက်မှုရှိမယ်လို့ကျွန်တော်မျှော်လင့်ပါတယ်ဗျ headphone လေးနဲ့နားထောင်ပေးစေချင်ပါတယ်နော်အဲ့လိုမျိုးကျွန်တော်တို့ကရောက်နေတဲ့ဟာကိုကျွန်တော်တို့ studio width လေးတစ်ခုရအောင်လုပ်မယ်ဆိုလို့ရှိရင်ဘယ်လိုလုပ်မလဲဆိုဒီကောင်းကိုကျွန်တော်တို့ကနော်ကလုံးလုပ်လိုက်မှာပေါ့ဗျာ copy လုပ်လိုက်မယ်နော် copy လုပ်လိုက်မယ် copy လုပ်လိုက်မယ် copy လုပ်ပြီးရင် pan နဲ့ left right ကျွန်တော်ခွဲပြမယ်ပေါ့နော်ဒီကောင်ကိုကျွန်တော် sys ထဲပို့လိုက်မယ်နော် guitar 2 line နော်အဲ့ကောင်ကိုပဲကျွန်တော် left right ခွဲလိုက်တယ် left right ခွဲလိုက်ရုံနဲ့ studio width တစ်ခုရမှာလားဆိုတာကိုကျွန်တော်ထပ်ကြည့်မယ်
နော်ကျွန်တော် left right ခွဲလိုက်ရုံနဲ့ဒီမှာ mono ကြီးတန်ကြီးပဲသွားနေ studio width ကမရနိုင်ဘူးနော်အဲ့တော့ကျွန်တော်တို့ကအဲ့ကောင်ကို studio width လေးတစ်ခုရအောင်ဘယ်လိုလုပ်မလဲဆိုတော့အရင်ဆုံးကျွန်တော်ခုနကပြောဆိုကလုံးလုံးလိုက်မယ် copy လုပ်လိုက်မယ်ပြီးရင် left right ခွဲလိုက်မယ်ခွဲပြီးသွားလို့ရှိရင်နော် guitar 2 line နဲ့အခုရှိတဲ့2 line နဲ့တစ် line ကို millisecond လောက်လေးအရှိတိုးရင်တိုးအနောက်ဆုပ်ရင်ဆုပ်လိုက်ကျွန်တော်ကတော့အနောက်လေးနည်းနည်းလေးဆုပ်လိုက်တာတော့ပုံများတာပေါ့နော်အဲ့တော့အဲ့ဒါလေးကိုနည်းနည်းလေးကျွန်တော်လုပ်ကြည့်မယ် millisecond လောက်လေးအများကြီးမဟုတ်ဘူးနော်ဘာတွေ beat တွေလောက်ဒီဆုပ်เสียမလို့အဲ့လောက်ဆိုရင်လည်းလွဲသွားလိုက်မယ်နော် millisecond လောက်လေးနည်းနည်းလေးဆုပ်မယ် FM မှာဆိုရင်တော့ order လေးနှိပ်ပြီးတော့ကျွန်တော်တို့ဆုပ်လိုက်မယ်နော်ဒါမှမဟုတ်လို့ရှိရင်လည်းဒီ grip line ကို none လုပ်ပြီးတော့ကျွန်တော်တို့ဆုပ်လိုက်မယ်နော်ရှေ့သုံးမှကြည့်ရင်ကျွန်တော်နည်းနည်းလေးနောက်လေးဆုပ်ပေးထားတယ်နော် Okay ပြီးရင်ကျွန်တော်ပြန်နားထောင်ကြည့်အောင်နော်ဒီမှာခုနကလို mono ကြီးမသွားတော့ဘူးနော် guitar က left or right ကလုံးဝဘယ်လိုပြောမလဲ spread ဖြစ်သွားပြီးတော့ width လေးတစ်ခုရပါမှာဖြစ်ပါတယ်အဲ့လိုမှမဟုတ်ဘူးဆိုဒီတိုင်းပဲထားရင်ကျွန်တော်တို့ဒီမှာ studio တိုင်းပဲဒါ mono တိုင်းပဲထွက်နေမှာဖြစ်ပါတယ်နော်ဒီလိုမျိုးလေးကျွန်တော်တို့လုပ်လို့ရပါတယ်ဗျ FM မှာတော့ခုနကကျွန်တော်ပြောသလိုပေါ့အဲ့လိုမျိုးဟို plugin တွေနဲ့အကြောင်းလုပ်လို့ရတဲ့ဟာ plugin တွေအဲ့နှစ်ခုဟာကိုတော့ကျွန်တော်နောက်ပိုင်းကြာရင်တော့ကျွန်တော်နည်းနည်းလေး plugin အကြောင်းပေါ့နော်ရှင်းပြပါမယ်နောက်တစ်ခုကအဲ့လိုမျိုးရွှေ့ရတာခက်ခဲရှိနေတယ်ဆိုရင် Alpha Studio မှာကြတော့ latency ရှိတယ်နောက်ဒီမှာဗာလဲ9ပုံလေးเนาะအဲ့ latency လေးကို click ထောက်လိုက် set in millisecond ဆိုတာနေအဲ့မှာကိုထားခြင်းတဲ့ millisecond မှာ3 millisecond လောက်လေးထားလိုက်နော်အဲ့လိုလဲရတယ်နော်3 millisecond လောက်လေးထားလိုက်လို့ရတယ်ဒါကိုကြိုက်တဲ့လောက်ပေါ့ဗျာအဲ့ဒီအတွက်ကိုဘားတွေပြီးလွဲသွားလားဆိုတော့ခုနကပြောသလိုကျွန်တော် millisecond လောက်လေးဖြစ်တဲ့အတွက်ကြောင့်ဘားတွေပြီးမလွဲအရင်တိတိတတိုင်းမလွဲပါအများကြီးရွှေ့လိုက်လို့ရှင်တော့လွဲသွားနိုင်တာပေါ့ဥပမာဒီလောက်ကြီးရွှေ့လိုက်ရင်တော့အဲ့လောက်ကြီးရွှေ့လိုက်ရင်တော့သူကလွဲသွားနိုင်တာပေါ့အဲ့လောက်ကြီးမရွှေ့ဘဲနဲ့ millisecond လောက်လေးကိုပဲကျွန်တော်တို့ကအနည်းငယ်ဒီကလိပေးလိုက်လို့ရှိရင်ဒါကိုလိုချင်တဲ့ instrument တစ်ခုရဲ့ studio width တစ်ခုကိုရရှိရမှာဖြစ်ပါတယ်ခင်ဗျဒီကတော့ကျွန်တော်တို့အဲ့လိုမျိုးဘယ်လိုလုပ်လို့ရမလဲဆိုတဲ့ဟာကိုပြောပါကျွန်တော် guitar နဲ့ example ပေးပြီးတော့လုပ်ခဲ့တာဖြစ်ပါတယ်မိတ်ဆွေတို့အနေနဲ့ guitar မှမဟုတ်ပါဘူးဘယ်ဟာပဲဖြစ်ဖြစ်ကိုကအဲ့လိုမျိုး studio width လေးတစ်ခုရချင်တဲ့ဟာမျိုးဆိုလို့ရှိရင်ဘယ် DAW မှာပဲဖြစ်ဖြစ်ကြိုက်တယ်လို့အဲ့လိုမျိုးလေးလုပ်လို့ရမှာဖြစ်ပါတယ်ခင်ဗျ thank you ပါ